ရက်ွက်ကျေးရွာအတွင်းရှိပြည်သူများမင်္ဂလာပါရှင်ရက်ွက်ကျေးရွာအတွင်းရှိပြည်သူများရှင်အချိန်လေးလတာကာလအတွင်းကမ္ဘာနိုင်ငံပေါင်း130ကျော်မှာလူ3000ခွဲကျော်ကူးစက်ပြန့်ပွားလျက်ရှိတဲ့ကိုရိုနာဗိုင်းရပ်စ် COVID-19ယောဂါကိုကာကွယ်ထိန်းချုပ်ဖို့ပြည်သူတဦးတယောက်မကြံပါဝင်တဲ့စနစ်တကျတုံ့ပြန်ခြင်းနည်းလမ်းသာအထူးရောက်ဆုံးဖြစ်ပါရဲ့ရှင်ပြည်သူတဦးချင်းအနေနဲ့စိုးရိမ်စိတ်လွန်ကဲခြင်းမရှိဘဲစနစ်တကျတုံ့ပြန်ဆောင်ရွက်ရန်အတွက်COVID-19ယောဂါရဲ့သဘာဝနဲ့ကူးစက်တတ်တဲ့နည်းလမ်းတွေနဲ့ပတ်သက်ပြီးအဓိကသိထားမယ့်အချက်တွေကတော့COVID-19ဗိုင်းရပ်စ်ပိုးဟာအသက်ရှူလမ်းကြောင်းကိုအဓိ
ဒီယောဂါဟာလူစုလူဝေးရှိတဲ့နေရာတွေမှာလူအများကိုလျှံ့ဆွာကူးစက်ပြန့်နှံ့စေပါရရှင်။ ယောဂဘုဂိုရည်ညွတ်တဲ့ခွဲခမ်းမှသာစံသက်စစ်စစ်အတည်ပြုနိုင်တာဖြစ်ပါတယ်။ပြည်သူတဦးချင်းလိုက်နာရမယ့်အဓိကအချက်များကတော့ကျန်းမာရေးနဲ့အားကစားဝင်ကြီးဌာနကအချိန်နဲ့တပြေးညီအသေးစိတ်ထုတ်ပြန်ပေးနေသောယောဂါကာကွယ်ရေးအချက်လက်များကိုတိကျစွာလိုက်နာကြမှာဖြစ်ပါတယ်ရှင်။နာချေချောင်းဆိုပီးတိုင်းအပြင်မပြန်လာတိုင်းအများပြည်သူအသုံးပြုနေသည့်ပစ္စည်းများဥပမာလေကားလက်ရန် တက်လေကားခလုတ်တက္ကလက်ကင်စသည့်တို့ကိုကင်တွယ်ပြီးတိုင်းလူနာကိုပြုစုဆောင်ရှောက်ပြီးတိုင်းအစားအစာများကိုချက်ပြုတ်ပြင်ဆင်သည့်အခါတိုင်းအစာမစားမီအချိန်တိုင်းအိမ်သားအသုံးပြုပြီးတိုင်းတရိတ်ဆန်များနှင့်တရိတ်ဆန်အညစ်အကြေးများကိုကင်တွယ်ပြီးတိုင်းလက်ကိုစနစ်တကျဆေးပါနာချေချောင်းဆိုးသည့်အခါတိုင်းနှာခေါင်းနှင့်ပါးစပ်ကိုတ िश ဒံကွေးနဲ့လုံချုံအောင်ဖုံးအုပ်ပါအသုံးပြုပြီးတဲ့တ िश ူးကိုအမိုက်ပုံးထဲသို့စနစ်တကျဆွန့်ပစ်ပြီးလက်ပြန်စေပါလူစုလူဝေးနေရာတွေကိုရှောင်ကျင်ပါယောဂဖြစ်ပွားတဲ့နိုင်ငံတွေကပြန်လာခဲ့သူများမိမိပတ်ဝန်းကျင်တွင်ရှိပါကမိမိကိုယ်ကိုမိမိပုံမှုဂရုစိုက်ကြဖို့နဲ့သက်ဆိုင်ရာကိုသတင်းပို့ဖို့လိုအပ်ပါတယ်ရှင်တန်တရားဖြစ်စရာများတွေ့ခဲ့ရင် အချို့ရေမှုယုံသို့မဟုတ်ကျန်းမာရေးဦးစီးဌာနဖုန်းများကိုဆက်သွယ်အကြောင်းကြားပေးကြဖို့လေးစားစွာပန်ကြားအပ်ပါရရှင်။ပြည်သူတွေအနေနဲ့ကျန်းမာရေးနဲ့အားကစားဝင်ကြီးဌာနအင်တာနက်စာမျက်နှာနဲ့ပြန်ကြားရေးဝင်ကြီးဌာနကအချိန်နဲ့တပြေးညီထုတ်ပြန်ပေးနေတဲ့မှန်ကန်တဲ့သတင်းတွေကိုယုံကြည်ကြဖို့နဲ့မဟုတ်မမှန်တဲ့ကောလာဟလသတင်းများကိုမယုံကြည်ကြဖို့လိုပါရရှင်။ရက်ွက်နေပြည်သူများရှင်ယနေ့
ပြန်ပါတယ်နိုင်ငံအသီးသီးကလည်းကယူဒဆိုင်တုံ့ပြန်ဆောင်ရွက်လျက်ရှိပါတယ်မိမိတို့နိုင်ငံအနေနဲ့လည်းနိုင်ငံတော်အဆင့်တိုင်းဒေသကြီးပြည်နယ်အဆင့်ဆင့်ကော်မတီများဖွဲ့စည်းပြီးစနစ်တကျကာကွယ်တုံ့ပြန်နိုင်ရေးဆောင်ရွက်လျက်ရှိပါတယ်ရှင်ယောဂတဘာဝအရာဒီယောဂကိုကာကွယ်ထိန်းချုပ်ဖို့အတွက်ပြည်သူတဦးချင်းစီရပ်ပါဝင်မှုဟာအဓိကအခန်းကဏ္ဍမှာရှိတဲ့အတွေ့လူတိုင်းလူတိုင်းမိမိကိုမိမိဂရုစိုက်နေထိုင်တုံ့ပြန်ကြဖို့ပန်ကြားလိုပါတယ်ရှင်။ရက်ွက်သူရက်ွက်သားကြေးရွာသူကြေးရွာသားများအနေနဲ့မိမိကိုယ်တိုင်မှာတော့၎င်းအခြားသူများမှာတော့၎င်းတန်တရားလက္ခဏာများတွေ့ရှိခဲ့ရင်တဦးနဲ့တဦးခွဲခြားဆက်ဆံခြင်းမပြုဘဲကူညီဖေးမအတိပေးဖို့ပန်ကြားလိုပါတယ်ရှင်။COVID-19 ယောဂါကိုကာကွယ်ထိန်းချုပ်နိုင်ဖို့တန်တရားဖြစ်ဖွယ်ဖြားနာမှုတွေရှိရင်သက်ဆိုင်ရာအုပ်ချုပ်ရေးမှူးများထံအကြောင်းကြားခြင်းဟာယောဂါပြန့်ပွားမှုကိုထိန်းချုပ်ရမှာများစွာအကူအညီပေးရရောက်တဲ့အတွက်စိုးရိမ်စိတ်တွေလွန်ကဲခြင်းမရှိဘဲစောစောပြောစောစောသည့်အားလုံးအကျိုးရှိဖို့အတွက်အုပ်ချုပ်ရေးမှူးများကိုဆက်သွယ်ပေးကြဖို့မေတ္တာရက်ခံပန်ကြားပါရရှင်